ยี่เจ้าหนีจ้าละรู้สึกเทียมกังยี่ยวนเนี่ยมาไล่เอาเป็นแบงค์แค่แค่แก่มาไปดูกูจินสาเลยตนาเลยตนามิยี่มีดูยาตัวโตจิมกังนามิถ้าจังมูลูดีลูบอกว่ามีอยู่ชอบตานี่มาอะไรจังมูลเลยไม่มีแค่นู้အဲ့ဒီအိမ်မတော်စီချင်းနေတာပါအကြီးမိတွေတော့အင်းမြပြောပုံရဆိုရင်ဝိဇာအဖေကိုတင်မြင်ရလဲသူ့ဒဏ်မခံနိုင်လို့ထွက်သွားပုံပဲအဖေလည်းကျွန်တော်လိုပဲလွတ်လန်းရှာသွားတာနေမှာကျွန်တော်မိတွေကတော့ဟိုချကူလီနေပဲပျော်နေမှာပေါ့အဲ့ဒါလေးလေးသူပြောမယ်အဲ့ဒီတယောက်ကလည်းကြည့်ရတာလေအခြေအနေမဟန်တော့လို့မလာတော့နဲ့တူတယ်။ဒေါ်အေးမြပြောတဲ့စကားတိုင်းဆိုရင်သူတို့သားမင်းယောက်တည်းဒုက္ခရောက်နေတဲ့ပုံပဲ။ဟိုလူကဘယ်လာတော့မလဲ။သူကအရှိကိုကြံနေတာပဲဥစ္စာ။အရှိမရှိမှတော့မအေးမြလို့မိမအောင်ဘာလို့ကတ်နေတော့မှလဲ။